တန့်၅နှစ်ရွယ်ကလေးကမြန်မာစာနဲ့ပါဠိစာပေကိုသင်ကြားခဲ့တဲ့ဆရာတော်ကြီးသာသနာရေးဆိုင်ရာဆံမျိုးပွဲတွေမှာအဆင့်1နဲ့ကြီးတာအောင်မြင်ခဲ့တဲ့ဆရာတော်ကြီးအသက်16နှစ်ရွယ်ကလေးကပင်စာချကိုယ်တော်ဖြစ်ဆောင်ရွက်ခဲ့တဲ့ဆရာတော်ကြီးအပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓတက္ကသိုလ်မှာ14နှစ်လောက်ပါမောက္ခကျောင်းအဖြစ်ဆောင်ရွက်ခဲ့တဲ့ဆရာတော်ကြီးတရားပုတ်ရေး2700ကျော်ဟောကြားထားတဲ့ဆရာတော်ကြီးကျွန်တော်တို့တွေကဆရာတော်ကြီးဟောကြားထားတဲ့တရားပေါင်းများစွာကိုနာယူကြည်ညိုနေကြပေမဲ့ဆရာတော်ကြီးရဲ့ကိုယ်ရေးအထုပ်ပတ်ဒီအနေငယ်လေးကိုမင်းသိရှိသူနည်းလာတာကြောင့်ဘိုးသူရရပဲဖြစ်ဖြစ်ကြည်ညိုတရားပွားနိုင်စေဖို့ပေါ်ပြလိုက်ပါတယ်ဆရာတော်ကြီးကို1940ပြည့်နှစ်မတ်လ22ရက်နေ့ညမှာမန္တလေးတိုင်းစင်ကူးမြို့နယ်ညောင်မင်းရွာမှာအဖအဦးဆန်လာအမိတော်ခင်တို့ကနေမွေးဖွားခဲ့တာဖြစ်ပါတယ်။မွေးချင်း10ယောက်နဲ့6ယောက်မြောက်သားဖြစ်ပြီးတော့ငယ်နမယ်ကမောင်ထွန်းတင်မှာအသက်9နှစ်ရွယ်ကလေးကစပြီးတော့ညောင်မင်းရွာတောင်ဘက်မှာရှိတဲ့ပေါ်တော်မူကျောင်းဆရာတော်ထံမှာနောင်တော်တွေနဲ့အတူမြန်မာစာနဲ့ပါဠိစာပေကိုအခြေခံသင်ယူခဲ့ပါတယ်။ပေါ်တော်မူကျောင်းဆရာတော်ပြန်တော်မူတဲ့အခါမှာနောင်တော်တွေနဲ့1949မှာနောင်တော်ကြီးအရှင်နာရထတည်င်းသုံးနေတဲ့သကိုင်းတောင်ဦးမှာရှိတဲ့နဝမရွှေကျင်သာသနာပိုင်စံကင်းဆရာတော်ကြီးရဲ့ဝိပဿနာမဟာကဏ္ဍယုံမှာရှင်သာမဏေပြုခဲ့ပြီးတော့ဘွဲတော်ဟာရှင်နန္ဒမာလာဖြစ်ပါတယ်ဆရာတော်ကြီးနဲ့မိဘများပေါ့မိသားစု9ဦးလုံးဟာသာသနာဘောင်တို့ဝင်ရောက်ခဲ့ကြတာလည်းဖြစ်ပါတယ်။အသက်13နှစ်မှာအဘိဓမ္မာဆာမွေးပွဲ3ဆင့်အသက်14နှစ်မှာပထမငယ်တန်းနဲ့ပထမလက်တန်းအသက်15နှစ်မှာပထမကြီးတန်းကိုအောင်မြင်ခဲ့ပြီးတော့တကြတီဟာသာမဏေကျော်ဆာမွေးပွဲပထမဆင့်ကိုအသက်16နှစ်ဒုတိယဆင့်ကိုအသက်18နှစ်တတိယဆင့်ကိုအသက်19နှစ်တို့မှာအဆင့်တွေနဲ့ကြီးတာအောင်မြင်ခဲ့ပြီးတော့တကြတီဟာသာသနာလင်္ကာရသာမဏေကျော်ဘွဲကိုရရှိကရှင်နန္ဒမာလာလင်္ကာရဖြစ်လာခဲ့ပါတယ်အသက်16နှစ်ရွယ်ကလေးကပါဠိတက္ကသိုလ်အစိုးရဓမ္မစရိယစာမှုဝဲစာချတန်းကိုကျမ်းကြီး3ချမ်းဂုံတုနှစ်ချမ်းစုစုပေါင်းကျမ်းကြီး5ချမ်းအောင်မြင်ခဲ့ပြီးတော့သာသနာတစားတတိပရဓမ္မစရိယဘွဲကိုရရှိခဲ့တာကြောင့်မလင်းမြို့မဟာဝိတုဒ္ဒရာယုံတိုက်သက်မှာရှိတဲ့ဇယမေတ္တဏီကျောင်းမှာဝိနည်းမဟာဝက္ကပါဠိအင်္ဂုတ္တရပါဠိဓမ္မပရအရကရာတို့ကိုကိုရင်ဘဝနဲ့ပင်ပို့ချခဲ့ရတာလည်းဖြစ်ပါတယ်1958ခုနှစ်ဇွန်လ1ရက်နေ့မှာနောင်တော်ဦးစင်းတွေနဲ့ညီနောင်6ပါးစုပေါင်းပြီးတော့မဟာသူဘောတော်အောင်ကျောင်းတိုက်ကိုဇကိုင်းတောင်ယုံမှာတည်ထောင်ပြီးတော့စာချအဖြစ်တာဝန်ယူခဲ့ပါတယ်ဆရာတော်ကြီးဟာ1959မှာယဟန်ဘွားတို့ရောက်ရှိခဲ့ပြီးတော့သရီးရင်ကနာဓမ္မစရိယစာသင်တန်းကိုဖြည့်ဆို့အောင်မြင်ခဲ့တာကြောင့်အရှင်နန္ဒမာလာလင်္ကာရဘိဝန္တဖြစ်လာခဲ့ပေမဲ့အရှင်နန္ဒမာလာဘိဝန္တလို့သာခေါ်ဟောအသုံးပြုတာတွေ့ရပါတယ်1964မှာမဟာသူဘောတော်အောင်ကျောင်းတိုက်ရဲ့ဗရာဏစာချဆရာတော်ဖြစ်လာခဲ့တယ်လို့1980ဂိုင်းဘုံဆောင်တာငါအစည်းအဝေးကြီးရသကိုင်းမြို့နယ်တန်ခတ်နာကအဖွဲ့ဝင်ဖြစ်လာခဲ့ပါတယ်1980ပြည့်နှစ်ကနေ1985ခုနှစ်အတွင်းသကိုင်းမြို့နယ်ရွှေကျင်ကိုင်းရဲ့ဓမ္မစီရစာမွေးပွဲအကျိုးဆောင်ပထမပင်စာမွေးပွဲပြဋ္ဌာန်းကျမ်းစာပြုပြင်ရေးအဖွဲ့ဝင်ဏိကာရစာမွေးပွဲစီမင်းစည်းကမ်းရေးဆွဲရေးအဖွဲ့ဝင်ပထမပင်စာမွေးပွဲကျင်းပရေးအဖွဲ့သကိုင်းရဲ့ပုစက္ကဥက္ကဋ္ဌတို့အဖြစ်ဆောင်ရွက်ခဲ့ပါတယ်1980ပြည့်နှစ်မှာပဲတေဒီကူဆရာတော်ဘုရားကြီးအချိန်ဉာဏ်နိဒရနဲ့ဆုံတွေ့ကသကိုင်းတောင်ကရှိတဲ့သာသနာ့ဝန်ထမ်းတွေအတွက်ရေပေးဝေးစီမံကိန်းဖြစ်တဲ့တေဒီကူရေအလူတော်ရဲ့ဦးစည်းဆရာတော်ညာအဖွဲ့မှာပါဝင်ခဲ့ပါတယ်တီးလင်နာနိုင်ငံမှာဗုဒ္ဓစာပေတွေထပ်မံတင်ကြားဖို့အတွက်1986မှာအိန္ဒိယနိုင်ငံကိုထွက်ခွာခဲ့ပေမဲ့အကြောင်းအမျိုးမျိုးကြောင့်1989မှာသာတိလင်္ကာနိုင်ငံကိုရောက်ရှိခဲ့ပြီးတော့1989ခုနှစ်မှာဗုဒ္ဓစာပေလေးလာမှုဆိုင်ရာမဟာဘွဲ့ကိုရရှိခဲ့ပါတယ်1994ခုနှစ်မှာမြန်မာနိုင်ငံကိုပြန်လည်ရောက်ရှိခဲ့ပြီးတော့မဟာသူဘောတော်အောင်တိုက်တက်မှာတိုက်အုပ်စရာတော့ဖြစ်လာခဲ့ပါတယ်1995သကိုင်းတောင်ရိုးမှာတီတကူကဘာဗုဒ္ဓတက္ကသိုလ်တည်ထောင်ဖွင့်လှစ်တဲ့အခါပါမောက်ခချုပ်အဖြစ်တာဝန်ယူခဲ့ပြီးတော့အမေရိကန်ကိုရီးယားမက္ကဆီကိုဂျာမနီပြင်သစ်စတဲ့နိုင်ငံတွေကအကြောင်းသားအကြောင်းသူတွေကိုပါဠိဘာသာနဲ့အဘိဓမ္မာကိုတင်ကြားပို့ချခဲ့ပါတယ်1996ခုနှစ်မှာနိုင်ငံတော်မှဆက်ကတဲ့အဂ္ဂမဟာကဏ္ဍဝါစကပဏိတဘုဒ္ဓသစ်ကိုရရှိခဲ့ပါတယ်1998ခုနှစ်ဒီဇင်ဘာမှာအပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ဖွင့်လှစ်တဲ့အခါတိတကုဆရာတော်ဘုရားကြီးရဲ့တောင်းဆိုမှုအရဩဝါဒစတိယဧပမောက္ခအဖြစ်တာဝန်ယူကအဘိဓမ္မာဘာသာရပ်ကိုတင်ကြားပို့ချခဲ့ပါတယ်
2023年嘛，宝达沙皮拉青瓦拉将李拉杰杀人呢，一年难挨。马格拉这个多嘛，把这个怪物也吃掉吧嘞。那趟阿古呢，奥拉斯东亚尼嘛，把毛卡丘西亚罗先提了南那比旺达，格里福尼亚嘛，变罗诺姆瑞卡嘛，杜里亚把毛卡丘增加比上月尼的，再罗皮亚吉亚，黑亚瓦拉这个多也把毛卡丘皮当完被一星看挨呀吧嘞。爱情阿萨皮，那趟萨古古呢，诺文巴拉提。 把毛靠脚皮，是林内老上月开发的。那趟过过年嘛，马哈都过来用些，不然那哪个皮的？老年纪先拿着，变老农牧给大家。老年纪也有五十斤了也，马哈都过来用装的也，五十不然那哪个下着皮拉给娃的。那趟别的嘛，阿个马哈把你家婆的在。那趟十几过年嘛，阿个马哈在这嘛做地干的啥？ 我的贼，那他们那些兵的马，比这咱们哈，那他骨肉不的贼，就不杀个，看个呀吧嘞。那他们十七苦呢，毛病没有呢，他妈都让谁等我多呀？谁给那人嘛交代难？九六的，今年是苗，不打的那罗龙山呀，吹进你家了，但俺是为什么？假如现在个年呐，比我们当年都对不起，就咱那帮皮，对苗看个呀吧嘞。 假如哈，在十九年有个人家三峡谷那边上月开的路，趟过俺在七姑娘嘛，你能吃过四包米着？嘛都我让我将来个地长米拿来，三峡、大姐、大欧，现在单位有个味道，那趟过姑娘嘛，不然那哪个皮拉给的吧？那趟十六姑娘，表面没有嘛，他妈的哈呀，大多那新大哥地长米着，那趟十东姑娘讲的，那趟十公里，六百公里一段，他妈啥被的南疆公安那家铺那增加个的路，那趟十七姑娘。 来公牛呢？俺都让地大妈，他妈为你也生到地长米，养我他妈比伢子南疆皮，混了开吧嘞！那趟是叫公牛嘛？哎呀，那那跑的去我地长米着，下到皮子也是俺的皮的，新公牛嘛，带那谁用新去的，是叫个人三米的，那那谁用我三六四米着？那趟是叫公牛嘛？俺跟老苏也同来，表白也开吧嘞！哎你妈喂，也跟人当起嘛？这三年那他妈生到我地长混了皮着，将来一段。 马哈巴达姆尼在里头，地查罗姆盖巴嘞。阿美利加马西嘞，这三年那他妈生那交代，牛尼马西嘞，他妈乌亚拉交代，你比如奥德拉德里马西嘞，或者那那都保障交代的过来，他们地上盖巴嘞。牛尼马西嘞，马哈那那拉马波罗姆交代，马拉牛尼马西嘞，他那早利用交代，亚乌兰江公牛尼马西嘞，他去那用交代，阿马拉布拉牛尼。 吹着马汽车，他妈用带的都过来，马哈都过来用些，问他带快的些，起码二十块吧嘞。再说一下，那场辩论的这一段，比赛上天涯瓦拉不打，但是那比这个多嘛？阿妈地方有的人啊，也不打，但是那那些那个吧，现在刘大明那没那片个吧？到这边一拨又崩了，那乌干拉他妈来上啥的？第二个队伍，再沟通人表达一下嘛，把毛卡就下了一片，留地面停下来给瓦嘞。 那他们那些姑娘，生意比如他们一样，好价格的第二包也，四十包，那他们吃也得不吃也就收罢了。顾客，三罗鸡也得多哈，七十多年吃不吃不着，三罗鸡得去添加新的增加了一顿，三罗鸡好价他的第二罗里个哪有钱？三罗鸡也不好批评的过，澳门金牛那把的钱就俺破掉了也罢了。